မွန်လွဲ2နာရီမှာစတင်လွှဲပြောင်းမှာပါမြန်မာနိုင်ငံကခနအူးစစ်ဆေးအတီးပြုတ်ပြီးတဲ့ဒုက္ခသည်တွေကပထမအတုတ်ထဲမှာဒီကနေ့အတွက်ဒုက္ခသည်150လွှဲပြောင်းပေးဖို့အစီအစဉ်ပြတ်သွားတယ်လို့လဲမြန်မာဘာသာမီဒီယာတချို့မှာဖော်ပြနေကြပါတယ်အဲ့ဒီအတွက် ဘင်္ဂလားဒေ့ရှ်စံတော်ချိန်12နာရီမိနစ်20ကရေးသားချက်မှာတော့ဒီကနေ့နိုဝင်ဘာလ15ရက်မွန်လွဲပိုင်းမှာဒုက္ခသည်150ကိုစတင်လွှဲပြောင်းမယ်လို့တွေ့ရပါတယ်အဲ့ဒီသတင်းမှာဘယ်ဒုက္ခသည်ကိုမှအတင်းအကျပ်ပြန်ဖို့မှမဟုတ်ပဲမြန်မာကိုဒုက္ခသည်စတင်လွှဲပြောင်းခြင်းကိုဘန်ဒရာဘန်ဒေတာခေါင်းတော်မှာဒီကနေ့မွန်လွဲ2နာရီကစတင်မယ်လို့ဘင်္ဂလားဒေ့ရှ်အစိုးရအာဏာပိုင်တွေကပြောကြားထားပါ
ဒီကနေ့နေ့လယ်2နာရီကိုတောင်းရက်စာစာနယ်ရိတ်ခါပေးရသွားမယ်လို့နောက်ဆုံးသတင်းအဖြစ်ဖော်ပြထားပါတယ်။နေ့ရက်ဆွန့်ခွာသူတွေကိုနိုဝင်ဘာ15ရက်နေ့မှာလက်ခံမှာဖြစ်လို့ပြည်တော်စုဝန်ကြီးဒေါက်တာဝင်းမြတ်အေးကိုယ်တိုင်စစ်တွေကနေရဟတ်ရင်နဲ့မောင်တော်တောင်ကျူလက်ဝဲပြန်လဲလက်ခံရေးစခန်းတွေကိုဒီကနေ့နေ့လယ်2နာရီကျော်ကထွက်ခဲ့ပါတယ်။မြန်မာစံတော်ချိန်3နာရီ15မိနစ်မှာတော့
ဒီနေ့ရေဒူရီယာဝန်ကြီးဗိုလ်ချုပ်အောင်သူရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီဘူးအဖွဲ့စခန်းကိုရဟန်းရင်ရောက်ရှိခြင်းအထိပြန်ဝင်လာမဲ့ဒုက္ခတွေတယောက်မှပြန်လည်ဝင်ရောက်လာခြင်းမရှိသေးပါဘူးရှင် လော့စပီကာအတန်းချက်ဆက်တွေကိုနားမခံနိုင်အောင်ဖွင့်နေရင်တိုင်းဒီဖြစ်စေမတိုင်းဒီဖြစ်စေရက်ကြေးအုပ်ချုပ်ရေးမှုတွေကတာဝန်ယူဆောင်ရွက်ပေးရမှာဖြစ်တယ်လို့ပြည်ထောင်စုရှေ့နေများနဲ့ဥပဒေအထောက်အကူပြုသူများအဖွဲ့ကပြောပါတယ်ဒေါ်သူသူအောင်သတင်းပေးပို့ထားပါတယ်ရှင် အတန်ချက်ဆက်ဥပဒေကို2019ခုနှစ်ကနေစတင်ပြဋ္ဌာန်းခဲ့ပါတယ်အတန်ချက်ဆက်ဥပဒေနဲ့ရက်ွက်အုပ်ချုပ်ရေးတာဝန်ရှိသူတွေကအများပြည်သူတွေအတွက်တာဝန်ယူဆောင်ရွက်ပေးရမှာဖြစ်တယ်လို့ပြည်ထောင်စုရှေ့နေများနဲ့ဥပဒေထောက်အကူပြုသူများအဖွဲ့ဥက္ကဋ္ဌဦးကြည်မြင့်ကပြောပါတယ်။နောက်ရက်ွက်အုပ်ချုပ်မှုတွေဥပဒေသဘောတရားကိုနားမလည်ဘူး။အရေးစခန်းကိုတိုင်းနေလောက်ဖို့ကိုအကြောင်းမရှိ
4နိုင်လောက်တည်းကကားလေအလုသမားတွေမမအေးရအနော်မြေသူတွေမမအေးရပဲလေမနေ့6နိုင်4နဲ့ထဖုံးလို့မရဘူး6နိုင်နဲ့9နိုင်အတွင်းပဲအဲ့ဒါလည်းပဲတတ်မှတ်ထားတဲ့အတန်နှုံသားရှိတယ်အများပြည်သူအနောက်ရှေ့မှာဖြစ်တဲ့နှုံသားတွေနဲ့ဖွင့်ရမှာပေါ့အဲ့အဲ့ရမှာဒါမှလို့ရက်ွက်အုပ်ချုပ်မှုတွေကတိုင်းတိုင်းမတိုင်းတိုင်းသူ့တာဝန်ကွာကွာသူဂျူဒီကွာသူကလောက်ရမယ်အဲ့လောက်ကသူမလောက်ဘူးလက်ရှိချိန်မှာတော့ကထင်ရာသီကာလဖြစ်တာကြောင့်ရက်ကွက်ကြေးရွာတီးတီးမှာရှိတဲ့နေရာတွေမှာကထင်ခင်းမှုအလှူခံတွေရှိနေပါတယ်။တောင်ပေါ်မြို့နယ်မှာရှိတဲ့ရွှေတောင်ကျောင်းတန်းစီရတော်ကတော့ကထင်ကာလမှာအတန်ချက်ဆက်အပြိုင်ဆိုင်ဖွင့်သူတွေကိုတော့ဥပဒေပြဋ္ဌာန်းဖို့လိုအပ်တယ်လို့ပြောပါတယ်။အခုဒီမှာတွေ့ရတာတော့အခုကထင်ရာသီဆိုရင်လည်းကထင်ရာသီလေးယောက်အခုဆိုတော်တော်များများလမ်းထိတ်လမ်းထိတ်တမ်းမှာဒီမတ်လေးတွေထိုးပြီးတော့ဒရာလိုက်ပွားတော့အတွက်ကထင်ရာသီဆိုတော့ကထင်နေဘယ်လိုတွေထောင်ကြတဲ့နေမှာအတန်ချက်စက်တွေဖွင့်ကြတယ်ဖွင့်တဲ့ခါမှာဒါဖုန်းကြီးတွေလည်းတွားလိုက်ကြားနေရတယ်။ဟိုအပြိုင်ဆိုင်တွတ်ဆက်ကကောင်းတယ်ငါးဆက်ကကောင်းတယ်ဆိုတဲ့အနေထားကိုရောက်သွားတယ်။အလူငယ်ရရှိရတဲ့စက်ပြိုင်ပြီးဖွင့်တဲ့အနေထားကိုရောက်ချင်ပါတယ်။အဲ့ဒီမှာလည်းပဲသူကဟစ်ပေါ်ဟစ်ဟောလို့ဆိုတဲ့ဟာတွေဒါဖွင့်လိုက်တဲ့အလို့ကြောင့်ဒီအဲ့ဒီမန္တချိတဲ့နောက်မှာနေတဲ့တိုက်ခန်းနေလူရန်းသားတွေအခုဆိုလို့ရှိရင်လည်းကလေးတွေအနေနဲ့ဘာပဲပြောပြောပေါ့နော်စာမှုဝဲတွေရှိနေတယ်။ဒီဆယ်တန်းနေဆိုရင်လည်းမကြခင်အတွင်းမှာဒီဖြစ်ဆိုရတော့မယ်အခုလက်ရှိဘယ်ဆာဗိဆိုင်ကိုကလေးတွေကဒါဒီရက်ထဲမှာဒီတရားနဲ့ဆိုဖြေရတော့မယ်အခုတို့ကြောင်းနေဒီကတက်နေကြတယ်ပေါ့အဲ့လိုမျိုးအခန့်ကဏ္ဍတွေကဒီလော့စပီကာဥပဒေပြဋ္ဌာန်းလို့ဟာပြဋ္ဌာန်းဖို့တော့လိုတာပေါ့အတန်ချက်ဆက်ဥပဒေကိုတရားချမှတ်ထားတာမရှိပေမဲ့ရက်ကျေးဥပဒေပုံမှန်73ဇာမျက်စဲမှာအတန်ချက်ဆက်နဲ့ပတ်သက်ပြီးလိုက်နာရမယ့်စီကံတွေရက်ွက်အုပ်ချုပ်ရေးမူဆောင်ရေးပေးရမှာတွေကိုပြဋ္ဌာန်းထားတာပါအတန်ချက်ဆက်ဥပဒေနဲ့ပတ်သက်ပြီးပြစ်မှုပြစ်ဒဏ်နေအနေနဲ့ငွေဒဏ်9000ကျပ်ကနေ1008ရက်အထိချမှတ်နိုင်တာဖြစ်ပါတယ်။ကျမတူတူအောင်ကသတင်းပေးပို့ထားတာပါ11 media group နဲ့ရန်ကုန်တိုင်းအစိုးရတို့ကြားဖြစ်ပွားနေတဲ့အမှုနဲ့ပတ်သက်ပြီးဂျားဝင်ညှိနှိုင်းပေးမှု
ဒီမှာတော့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 ဒီမှာတ
ပြီးတောင်းဝင်းဆိုင်ပြေဆုံးပြီးတော့ဆုံးဖြတ်ပေးမယ်လို့ဥုံးကျိုင်ကပြောဆိုပါတယ်11မီဒီယာဘက်ကစောင်းမပါအချက်တွေဟာမှားယွင်းနေတဲ့အတွက်ပြန်လဲတောင်းပန်ပေးဖို့တိုင်းအစိုးရဘက်ကတောင်းဆိုထားပြီးလိုင်းနာကျင့်သုံးမယ်ဆိုရင်အမှုပြီးစီးသွားမှာဖြစ်ပါတယ်လိုင်းနာကျင့်သုံးမှုမရှိပဲစာနယ်ဇင်းကောင်စီကဂျာဝင်းညှိနှိုင်းရမှာမအောင်မြင်ရင်တော့ဥပဒေကြောင့်အရာဆက်လက်ဆောင်ရွက်သွားမ
ဒီမှာတော့သူတို့ဖော်ပြထားတဲ့စောင်းမပအချက်အလက်တွေဟာမှန်ကန်တဲ့သတင်းရင်းမြစ်ရဲ့ဖော်ပြချက်တွေဖြစ်တဲ့အတွက်တောင်းမှန်မှာမဟုတ်ဘူးလို့ပြောဆိုထားပါတယ်ရှင် ဘကိုးတိုင်းဗရောင်းမြို့နယ်ကနေရခိုင်ပြည်နယ်ဘက်ကိုထွက်ဖို့ပြင်ဆင်နေတဲ့ကားတစ်စီးပေါ်ကနေတိမ်ပေါင်း6,300ကျပ်ဖို့မူရစေဝါတွေဖမ်းမိခဲ့ပါတယ်ကိုမင်းညိုသတင်းပေးပို့ထားပါတယ်ရှင်လူမလဆသောဝင်ကရန်ကုန်မြို့ဘက်ကနေမစ်ဆူဘီရှိပစ်ကတ်ကားတစ်စီးကိုဗရောင်းမြို့နယ်ကနေရခိုင်ပြည်နယ်တောင်ကုတ်လမ်းပေါ်ကညောင်ကျိုးကျေးရွာစစ်ဆေးစခန်းကိုဖျက်ပြီးရခိုင်ပြည်နယ
ဒီကဘာမှာဝိုင်နဲ့အာစာရန်ပါပန်းအောင်စိတ်ကြွစီပြစုစုပေါင်း၁၈သိန်းကိုကားထဲမှာအံပွဲလုပ်ပြီးတည်ဆောင်လာတာပါဒီသရူဝိုင်းစီပြဒီပေါ့နော်ငွေစိတ်ကြွစီပြအဲ့ပြည်နယ်အိတ်၆လုံးပေါ့အဲ့ဖန်စီရမိတယ်အဲ့ရေတွက်လိုက်တဲ့အခါကျတော့စုစုပေါင်း၁၈သိန်းပေါ့အစီပေါ့နော်ငွေစီပါအစီ၁၈သိန်းကာလာတန်ဘူကတော့သိန်း၆၀၀တောင်းပါဘူးလို့ဖန်စီရမိတဲ့အတွက်ကျွန်တော်တို့အုပ်ရှိပြီ
ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံရဲ့စီတော့ခြေဝါများဆိုင်ရာဥပဒေပုံမှာ19ကကြီမြေဆောင်23တင်းနဲ့အမှုဖွင့်အရေးယူစီခဲ့ပါတယ်။ကာကိုမြရွေမြို့မှာနေထိုင်တဲ့ကိုဝင်းမောင်ကမောင်းနေလာခဲ့တာဖြစ်ပြီးသူတို့ရဲ့ဒူမြရွေမြို့မှာနေထိုင်သူကိုဝင်းမြန်မာပါလာပြီးသူတို့နှစ်ယောက်ကိုပါနှစ်မျက်နှာနဲ့တော့ဆက်ရှိမူးမြန်အောင်စိတ်ပုံမှာ 19ကကြီနှစ်ဆက်တစ်တွင်နဲ့အမှုဖွဲ့အရေးယူဖို့အတွက်ဘရောင်းမြို့နယ်ရဲစခန်းမှာဖမ်းဆီးထားပါတယ်။ဘရောင်းမြို့နယ်ထဲမှာပြီးခဲ့တဲ့2016ခုနှစ်တုန်းကလည်းအခုလိုမျိုးရခိုင်ပြည်နယ်ဘက်ကိုတင်ဖို့မဲ့မူရီစေဝါပြည်ပစလီလုံးနဲ့ထည့်လာတာကိုဖမ်းမိခဲ့ပါသေးတယ်။အဲဒီတုန်းကမြန်မာနိုင်ငံမှာဒုတိယအများဆုံးဖမ်းမိခဲ့တာဖြစ်ပြီး WYCရအပြားစလီတန်းပါဝင်ပါတယ်။အဲဒီကိစ္စမှာလည်းပိုင်းရှင်အစစ်အမှန်ကိုနည်းတိဖမ်းမိခဲ့တာဖြစ်ပြီးဒပလူဝိုင်စေဝါပြားစလီတန်းပါဝင်ပါတယ်။အဲဒီကိစ္စမှာလည်းပိုင်းရှင်အစစ်အမှန်ကိုနည်းတိဖမ်းမိခဲ့တာဖြစ်ပြီးဒပလူဝိုင်စေဝါပြားစလီတန်းပါဝင်ပါတယ်။အဲဒီကိစ္စမှာလည်းပိုင်းရှင်အစစ်အမှန်ကိုနည်းတိဖမ်းမိခဲ့တာဖြစ်ပြီးဒပလူဝိုင်စေဝါပြားစလီတန်းပါဝင်ပါတယ်။အဲဒီကိစ
နေအိမ်ဆိုင်ငန်းတွေနဲ့အမှိုက်တွေကိုဖယ်ရှားသွားမှာဖြစ်ပါတယ်ဆွတ်ဆွတ်တွေသတင်းပေးပို့ထားပါတယ်ရှင်ရန်ကုန်မြို့ပတ်ရထားလမ်းတစ်လျှောက်မှာရှိတဲ့ကျူးကျော်နေအိမ်တွေကျူးကျော်ဆိုင်ခက်တွေနဲ့အမှိုက်တွေကိုဒီတစ်ပတ်အတွင်းမှာဖယ်ရှားသွားမှာဖြစ်ပါတယ်မြို့ပတ်ရထားလမ်းပိုင်းကိုမြို့တော်အင်္ဂါရက်နဲ့အညီအဆင့်မြင့်တင်လို့တဲ့အတွက်အခုလောဖေချာမှုတွေကိုလှုပ်ဆောင်တာဖြစ်တယ်လို့ဆိုပါတယ်ဟိုရှင်းရမှာကြားလန်းတော့ရောက်ရှင်းရမှာပဲဟိုရှင်းမဲ့ကိစ္စကတော့အမှိုက်ရဲ့အဓိကကျူးရဲ့ပေါ့ကျူးဆိုတာဟိုကျွန်တော်တို့ဆိုင်ငန်းကျူးတွေရှိတာပေါ့ဒါတချို့တွေဆိုလို့လူနေကျူးတွေရှိတယ်အဓိကတော့ကြားလန်းမဲ့အဆင့်မြင့်တာနဲ့အတူတူအကုန်ပါသွားတာပဲလေကြားလန်းနဲ့တူအောင်ကြားလန်းတီးတန့်ရှိနေဖို့လိုတာပေါ့အဲ့ဒါမှလည်းအဲတေယူပို့တော်ရဲ့ဘိုင်းမှာလည်းကောင်းသွားတဲ့အပြင်ဟိုမြို့ပြရင်ငါးရက်နဲ့လည်းညီရယ်ပေါ့အခုလိုဖေးစားမှုတွေကိုလှူဆောင်နိုင်ဖို့အတွက်မြမမြေထားကနေဦးဆောင်ပြီးဌာနဆိုင်ရာတွေနဲ့ပူပေါင်းကနိုဝင်ဘာလ15ရက်နေ့မနေ့ပိုင်းကမြို့ပြရထားလမ်းတစ်လျှောက်ကွင်းဆင်းလွတ်လာမှုတွေကိုလှူဆောင်ခဲ့ပါတယ်ကွင်းဆင်းလွတ်လာမှုတွေအရရန်ကုန်မြောက်ပိုင်းခရိုင်နဲ့ရှေ့ပိုင်းခရိုင်တွေမှာအမိုက်တွေကျူးကျော်နေရင်ဆိုင်ခန့်တွေကိုအများဆုံးတိစောက်ထားတယ်လို့ပြောပါတယ်ပြည်သူတွေတဦးတယောက်ရှင်းစီရဲ့အကျဉ်းစရိုက်တွေကိုပြောင်းလဲနိုင်မှမြို့တော်တန်ရှင်ပြီးမြို့ပြအင်္ဂါရက်နဲ့ညီလာမယ်လို့တာမွေမြို့နယ်လက်တော်ကိုယ်စားလှယ်ကပြောပါတယ်။ဟောပြည်သူတော်တော်များများစိတ်ကမ်းမရှိဘူးเนาะဒါအဲ့ဒါပေါ့တကယ်လို့ဒီ mindset ကိုပြင်ရမှာပေါ့เนาะဒုတိယဌာနတွေကလည်းအဆက်ဆက်မရှိဘူးเนาะဆက်ဆက်မရှိဆက်ဆက်မရှိတဲ့တရားဖြစ်နေတဲ့ခါကျတော့တူလုံးနုံးနုံးကိုလုံးနုံးနုံးနဲ့အဲ့လိုဖြစ်နေတဲ့ခါကျတော့အဲ့ဒါရဲ့အားနဲ့ချက်ပေါ့เนาะတကယ်လို့ဒါဌာနတွေဆက်ဆက်မရှိမှဆိုရင်ဟိုပြည်သူတွေ yes စီကံပိုင်းကိုကျွန်တော်ထိနိုင်ပါဘူးเนาะအဲနောက်တစ်ခါဒီဈေးတွေပေါ့เนาะဈေးတွေကလည်းကိုယ်ဆန္ဒတစ်ခုပဲกว่า
ဟိုထောက်ပွားတယ်တကယ်တော့ကိုရောင်းတာဟောတမောင်းရောင်းတာဒါရိုးသားလောက်တယ်ဆိုမဲ့ကိုရောင်းစားမှုဟာဥရင်းနေညီမီကြီးဆိုတာကြည့်ရတယ်တချို့ကဈေးရောင်းတာပဲအဲဒါကုစားလာမဟုတ်လို့အငယ်တို့တွေ့ကြုံပြောကြတယ်ပေါ့နော်ဒါတော့မှန်ပါတယ်သို့တော့အငယ်တို့ကဟောဈေးရောင်းတာဈေးရောင်းတာအားပေးပါတယ်ဒါပေမဲ့စဉ်းကြရောင်းဖို့လိုပါတယ်တို့ကတိုင်းပြည်ဘက်ကလည်းအားနေကြရှိတာပေါ့နော် ရထားလန်တခြားကျူးကျော်နေအင်ဆိုင်ခန့်တွင်နဲ့အမိုက်ပုံတွင်မရှိစေဖို့အတွက်လက်တလုံးမှာမြန်မာမိသားစုကနေအုတ်တတိုင်းတွင်ကာရန်တာတွေကိုလေးလှူဆောင်နေပါတယ်မြို့ပရထားလန်တခြားမှာရှိနေတဲ့ကျူးကျော်နေအင်ကျူးကျော်ဆိုင်ခန့်တွင်နဲ့အမိုက်ဖေးရှားတာတွေကိုမြန်မာမိသားရန်ကုန်မြို့စီပင်သားရဲကော်မတီတိုင်းဒေသကြီးလက်တော်ကိုယ်စားလှယ်တွင်နဲ့ဌာနဆိုင်ရာတွေကပူးပေါင်းကဆောင်ရွက်တော်မှာဖြစ်ပါတ
ကျွန်တော်ကတော့စစ်စစ်တွေပါတိုက်ကြီးမြို့နယ်အဖြောင်းမြို့လေးရက်ကွယ်ဗရုံးပိတ်ကျေးရွာမှာနိုဝင်ဘာလ17ရက်နေ့နေ့လယ်3နာရီအချိန်မှာအေယာဝတီမြစ်ကမ်းများဇက်တိုက်ပြိုကျနေတာကြောင့်နေအိမ်နှလုံးရေထဲပါသွားခဲ့ပြီးနေအိမ်အချို့လည်းအရေးပေါ်ပြောင်းရွှေ့နေရပါတယ်မြစ်ကမ်းဆက်ပြိုနေတဲ့အတွက်မြစ်ကမ်းနဲ့နီးတဲ့စိုးရိမ်အခြေအနေရှိတဲ့အိမ်ဆယ်လုံးဖြတ်ပြီးအရေးပေါ်ပြော
ကျွန်တော်တို့ကပြောပါတယ်အရေးပေါ်ပြောင်းရွှေ့နေရတဲ့အိမ်တွေကိုတော့တိုက်ကြီးမျိုးတိုင်းဗဟိုတပ်စစ်တီတွေရဲတပ်ဖွဲ့ဝင်တွေမိသားတပ်ဖွဲ့ဝင်တွေနဲ့ပရာဟိတအဖွဲ့တွေကကူညီပြောင်းရွှေ့ပေးနေပါတယ်ကမ်းပြိုလာနယ်ပတ်သက်လို့အချိန်နဲ့တပြေးညီမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကိုသတင်းပို့နေတယ်လို့ ဘရုံးပိတ်ကျေးရွာအုပ်ချုပ်ရေးမှုဦးသိန်းနံကပြောပါတယ်။ကမ်းပြိုမိသားစုကိုယ်ဆက်ကျော်ရှိပြီးအရေးပေါ်ထပ်ပြောင်းရွှေ့ရမယ့်အိမ်တွေလည်းရှိသေးတယ်လို့ဆိုပါတယ်။အဖျောင်းမြို့မှာအေယာဝတီမြစ်ရဲ့တိုက်စားလို့ဘရုံးပိတ်ကျေးရွာအေးရွာကျေးရွာရေပေါ်တောင်ကျေးရွာနဲ့အချို့ကျေးရွာတွေကဘာပြိုကျနေတဲ့အတွက်နေအိမ်တွေအရေးပေါ်ပြောင်းရွှေ့ခဲ့ရပြီးနေစရာအခက်အခဲတွေဖြစ်နေတာကြောင့်
ဖြေရှောက်မှုတွေပို့လောက်သွားမယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကပြောပါတယ်ကျော်စရာဝင်းသတင်းပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံကိုလာရောက်ရင်းနှီးမြှုပ်နှံကြတဲ့နိုင်ငံသားရင်းနှီးမြှုပ်နှံမှုတွေဟာနှစ်နှစ်တာကာလအတွင်းရောကြနေပါတယ်အဲ့လိုရောကြနေတာနဲ့ပတ်သက်ပြီးရခိုင်နဲ့ချင်းမိနယ်တွေမှာစီးပွားရေးဖိုးတန်တွေပြုလုပ်တော့ဖို့ရှိတယ်လို့လုံထုံးလုံနီးဖြေရှောက်မှု
ဒီနိုင်ငံကြီးနေခွန်းတူတွေနောက်ပြည်ရင်းနှာစိတ်ဝင်စားတဲ့ပုံစံတွေဖိတ်ကြားပြီးလုပ်တယ်ကျွန်တော်ဒီလာဂုံဆိုရင်ကျွန်တော်တို့ကဟိုမြို့ဆောင်မှာသွားပြီးတော့အေရီတိုင်းဖိုကတ်ပေါ့အေရီတိုင်းကိုကျွန်တော်တို့အဓိကထားပြီးတော့ပရိုမိုးရှင်းကျွန်တော်လုပ်ပေးမယ်ပေါ့နော်နောက်တစ်ခါ2019နှစ်စမ်းမှာလဲကျွန်တော်တို့ကရခိုင်ပြည်နယ်ကိုကျွန်တော်တို့လုပ်ပေးဖို့ကျွန်တော်တို့ကရွေးထားတယ်န
ဒီပါရင်းနှီးမြှုပ်နှံသူတွေပို့ပြီးတော့တူတောင်လက်တွဲကြကြတူတောင်ကျွန်တော်တို့ကလုပ်တဲ့အစီအမံပေါ့လက်ရှိမှာလဲ MIBB လို့ခေါ်တဲ့မြန်မာအင်ဗက်စမန့်ပရိုမိုးရှင်းပလန်တစ်ခုကိုနှစ်ထောင်35ခုနှစ်အထိနှစ်ရှည်စီမံကိန်းတစ်ခုပြည့်ရေးဆွဲထားပြီးစတင်အကောင့်အထည်ဖော်နေပြီလို့ဆိုပါတယ်တနင်္လာနေ့ပြည်နယ်အလိုက်အလားအလာတွေကိုပြည်ပလုပ်ငန်းရှင်တွေပုံမူတရှိအောင်စီပေါ်ရေးဖိုတန်တွေကိုကြားပြည်နယ်မန္တလေးတို့မှာပြုလုပ်ခဲ့ပြီးလာမယ့်နိုဝင်ဘာလနောက်ဆုံးပတ်မှာ ERA တိုင်းဒေသကြီးငွေဆောင်ကမ်းချိန်မှာပြုလုပ်တော်ဖို့ရှိတယ်လို့သိရပါတယ်ဖြေလျှော့မှုအဓိကကတော့ကျွန်တော်တို့ဟိုနှစ်ပိုင်းပေါ့နော်နှစ်ပိုင်းကဗာလဲဆိုတော့ပထမကျွန်တော်တို့ကရေနှုန်းကပိတ်ထားတဲ့ကဏ္ဍတွေပေါ့နော်ပိတ်ထားတဲ့လုပ်ငန်းတွေကိုကျွန်တော်ဖွင့်ပေးမယ်ပေါ့နော်ဒါကကျွန်တော်ဖြေလျှော့မှုတစ်ခုပေါ့အဲ့တော့ပိတ်ထားတဲ့ကန့်သတ်ထားတဲ့ကဏ္ဍတွေကိုကျွန်တော
ုပ်တဲ့ကမ္ဘာဌာနတွေမှာလုပ်ငန်းအဆင့်စင်တွေလုပ်နေရတယ်အချိန်နဲ့ကြာတယ်ငွေတွေကုန်တယ်အဆင့်တွေများတယ်ပေါ့နော်ဒါလေးတွေကိုကျွန်တော်တို့အခု standard operating procedure ပေါ့နော်စံပြုတ်လုပ်ထုံးလုပ်နေဆွဲပြီးတော့မှဆိုလိုတာအချိန်လည်းမကြအောင်ငွေလည်းအများကြီးစားမကုန်အောင်နောက်တစ်ခုကအဆင့်တွေလည်းမများအောင်ပေါ့ဒါလေးစပြီးဆွဲဖို့ကျွန်တော်တို့ကပြင်ဆင်နေတယ်ပေါ့2018ခုနှစ်နှစ်စပိုင်းကစပြီးစက်တင်ဘာလအထိမြန်မာနိုင်ငံကိုဝင်ရောက်လာတဲ့နိုင်ငံသားယင်းနှုတ်နံမှုပမာဏဟာလုပ်ငန်းပေါင်း85မျိုးရှိပြီးအမေရိကန်ဒေါ်လာ
ထောင်းခုနှစ်ရာကျောက်ဆက်၄တန်းကျော်ရှိတယ်လို့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကစင်ကာပူနိုင်ငံမှာကျင်းပတဲ့အာဆီယံစီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာထည်သည့်စည်းဝေးမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကလည်းမြန်မာနိုင်ငံရဲ့အဓိကဦးစားပေးကဏ္ဍတွေဖြစ်တဲ့လေယာ
ကျော်စရာဝင်ပါညဉ့်ညဉ့်ရေးဆွေးနွေးပွဲတွင်မှာပါဝင်မှုကိုယာယီရပ်ဆိုင်ထားဖို့ဆုံးဖြတ်ခဲ့ကြတဲ့တိုင်းနာလက်နက်ကိုင်အဖွဲ့တွေကိုလာမယ့်ရက်ပိုင်းမှာပြည်ထောင်စုညဉ့်ညဉ့်ကော်မရှင်ကတွားရောက်တွေ့ဆုံဆွေးနွေးဖို့ရှိနေပါတယ်ညဉ့်ညဉ့်ဖြစ်စဉ်မှာပါဝင်တဲ့စတိတ်ဟိုးဒါတွေအနေနဲ့ မပြုတ်ပဲယာယီရက်ဆိုင်မှုဆုံးဖြတ်ခဲ့ပါတယ်ဒါအပြင်NCA လက်မှတ်ရေးထိုးထားတဲ့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီရှမ်းပြည်တပ်မတော် ညဉ့်ညဉ့်ရေးဆွေးနွေးမှုကိုယာယီရက်ဆိုင်ထားတဲ့ကိစ္စနဲ့ပတ်သက်ပြီးမကြခင်မှာတွေ့ဆုံဆွေးနွေးဖို့ရှိတယ်လို့ပြည်ထောင်စုညဉ့်ညဉ့်ရေးကော်မရှင်အဖွဲ့ဝင်ဦးအောင်စိုးကဒေဗီဗီကိုပြောပါတယ်။နိုဝင်ဘာလကစပြီးNCA လက်မှတ်ရေးထိုးထားတဲ့တိုင်းသာလက်နက်ကိုင်အဖွဲ့တွေဘက်က ခွဲမထွက်ရဆိုတဲ့အချက်နဲ့တခုရီးသောတက်မတော်ကိစ္စရက်တွေကိုဆွေးနွေးဖို့တင်သွင်းလာပြီးအဲ့ဒီကိစ္စကိုလက်ခံမှာဆက်လက်ဆွေးနွေးသွားမယ်သဘောဖြစ်နေတဲ့အနေအထားကြောင့်ဆွေးနွေးပွဲရက်ဆိုင်ထားခဲ့တာဖြစ်ပါတယ်ရှင်။ကံလီမှတ်ပုံတင်ဥပဒေနဲ့ဖွင့်ဝင်ပြုထားတဲ့ပုဂ္ဂလိကကျောင်းတွင်ပြည်ပတက္ကသိုလ်တွေနဲ့ပညာရေးအဖွဲ့အစည်းတွေကပေးတဲ့ဘွဲတွေကိုမှန်ကန်မှုရှိမရှိ
ဒီမှာစီဝေးမှာရှာကောင်းတိုင်းဒေသကြီးမဲဆန်းနိုင်ငံကဥကြွတွင်မိတဲ့ပုပ်လိကတင်တန်းကျောင်းတွင်ပညာရေးဝန်ဆောင်မှုလုပ်ငန်းတွင်ပြည်ပဒကတိုတုံးမှုပညာရေးဆိုင်ရာအဖွဲ့အစည်းတွေကပေးတဲ့ဒီပလိုမာဒီဂရီမဟာဘွဲ့နဲ့ဒေါက်တာလက်မှတ်တွေကိုမှန်ကန်ခိုင်မာမှုနဲ့ရည်သွေးပြည့်မြင့်မှုတွေကိုစီစစ်ပြီးမှန်ကန်မှုမရှိရင်အရေးယူဖို့အစီအစဉ်ရှိမရှိနဲ့အတူရောက်မလုံးပေးဆွ
ပညာရေးဝန်ကြီးဌာနမှာမှတ်ပုံတင်ထားတဲ့အကြောင်းတွေဒီဖွင့်လှစ်တဲ့အကြောင်းတွေကိုတော့ကျွန်တော်တို့အနေနဲ့စီစဉ်ဆောင်ရွက်ပေးဖို့အတွက်ရအောင်ကျွန်တော်တို့ကအမစီအားဒါစတဲ့ပူပေါင်းပြီးတော့မှဆောင်ရွက်တာလည်းပဲယခုနှစ်ထောက်၁၈ခုနှစ်ဧပြီလမှာပဲကျွန်တော်တို့စတဲ့ပြီးတော့မှဆောင်ရွက်တာဖြစ်တဲ့အတွက်ကျွန်တော်တို့ကြောင်း၃ကြောင်းပဲကျွန်တော်တို့စီစဉ်ဆောင်ရွက်ပြီးလက်ရှိပါ
ไม่ปุ่มไม่เต็มดิไม่ปุ่มไม่เต็มจนเราดูว่าตัวลูกลูกเป็นยังไงเขาจะเป็นจนเราเรียกอุบลีเนี่ยเว้ยจนเราดูว่าลูกลูกยังไงกูที่เราจนเราดูตีมาพิวเลยตีพิวได้แต่จ้าเราจะจ้ามาไม่ใช่ไม่ใช่ยามานั่งยืนนิ่งอยู่ในมือก็ไม่ใช่นี่เนี่ยนั่งยังไงนั่งยังไงสายเนี่ยเป็นยังไงเนี่ยเป็นแต่ยืนนิ่งอยู่ในมือเรามาคุณลูกเล็กเด็กสามีคุณไม่พิวเต็มมือเราไม่คุ้นเชิงอาสัวเลยเอ้าไม่ใช่ดีเนี่ยเลยดีเป็นนิ่งอยู่ในม
ဒီကိုယ်တော်များများစီကံမရှိဘူးเนาะဒါဒါဒါအဲ့တော့ငါတို့ရေခါကျန်တဲ့ဟိုကုန်ထုတ်လုပ်မှုလုပ်ငန်းတွေယင်းဒီဘုံတံကွန်ပျူတာနဲ့ဆိုင်ပညာရေးကြတော့တိုင်းပြည်အနာဂတ်နဲ့ဆိုင်တယ်လက်တွေ့ចောင်းသားပြည်သူတွေရောចောင်းသားမိသားတွေရော
ကျောင်းသားပြောရရုံနဲ့ပတ်သက်တာပါနော်အဲ့ဒီပညာရေးတော်သူတိကျကျဖြစ်ဖြစ်ကျမှတ်ပြီးမှာတော့ခုမျိုးပုံစံလေးလိုယူဆတယ်ကိုပိုင်ကျောင်းတွေမှာလည်းပညာရေးဝန်ကြီးဌာနရဲ့တင်ယူတိုင်တင်မတာဝန်ကြီးဌာနနဲ့သက်ဆိုင်ပြီးပုဂ္ဂလိကကျောင်းဥပဒေပြဋ္ဌာန်းနိုင်မှုလည်းဆောင်ရွက်နေတယ်လို့ပြောပါတယ်ကျွန်တော်ဒီပြောခွင့်မှာ NLD အစိုးရလက်ထက်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့နဲ့တိုင်းလွှတ်တော်တပ်တန်းတဝက်တာကာလအတွင်းအခြေအနေတွေကိုနိုင်ငံရေးပါတီတွေနဲ့တွေ့ဆုံပြီးတော့အပြန်အလှန်သုံးသပ်ဆွေးနွေးတာကိုထောင်မြို့ဆက်လူငယ်စွမ်းရည်မြင့်အဖွဲ့ကဦးဆောင်ပြီးနိုဗెంဘာ14ရက်နေ့နေ့လယ်ပိုင်းကမုံရွာမြို့ Glorious ဟိုတယ်မှာပြုလုပ်ခဲ့ပါတယ်အဓိကဆွေးနွေးသူအနေနဲ့ပြည်ခိုင်ဖြိုးပါတီကတိုင်းလွှတ်တော်ကိုယ်စားလှယ်ဒေါက်တာဆန်းဝင်းအနယ်ဒီတိုင်းလွှတ်တော်ကိုယ်စားလှယ်များစိတ်ပါဝင်သစားသူတွေလည်းတက်ရောက်ခဲ့ကြပါတယ်ဒီဆွေးနွေးပွဲဟာပထမဆုံးအကြိမ်ကျင်းပတာဖြစ်ပါတယ်တက်ရောက်လာသူအချို့ကတော့လွှတ်တော်အပေါ်မှာအထိုက်အလျောက်ကျေနပ်အားရမှုရှိပေမဲ့အစိုးရဘက်မှာတော့အောင်မြင်မှုအနေနဲ့
ဆွေးနွေးပွဲတွေများများလုပ်ပေးမှအစိုးရရဲ့လိုအပ်ချက်အားနည်းချက်တွေကိုတိမှဖြစ်တဲ့အတွက်များများလုပ်ပေးစေခြင်းလို့တရားလာသူတွေကပြောဆိုကြပါတယ်ရှင် နိုင်ငံသားပန်တွေကိုပြည်တွင်းမှာဘန်လုံငန်းဝန်ဆောင်မှုတွေတိုးချဲ့ခွင့်ပြုခြင်းအပြင်နိုင်ငံသားငွေလဲနှုန်းကိုထိန်းနိုင်မယ်လို့မျှော်လင့်ကြောင်းဗဟိုဘဏ်တာဝန်ရှိသူကပြောပါတယ်ဇေယချမ်းအေးသတင်းပေးပို့ထားပါတယ်ရှင်။နိုင်ငံသားပန်တွေကိုနိုဝင်ဘာ၁၀ရက်နေ့ကစပြီးပြည်တွင်းမှာဘန်လုံငန်းဝန်ဆောင်မှုတွေတိုးချဲ့ခွင့်ပြုခဲ့တာပါ။ပြည်ပသွင်းငွေကိုနိုင်ငံသားငွေပေးပြီးဝယ
ပြည်ထောင်စုကပြည်လက်သွားနိုင်တဲ့အတွက်နိုင်ငံသားငွေလဲနှုန်းကိုလဲထိရနိုင်နေမယ်လို့ဘူပန်တာဝန်ရှိသူကသုံးသပ်ပါတယ်။ညွန်မာဆက်လျင်းကပြုလုပ်တဲ့တင်ကစနေမှာဘူပန်တာဝန်ရှိသူကအခုလိုသုံးသပ်ခဲ့တာဖြစ်ပြီးနိုင်ငံသားဘက်ကဝင်လာတဲ့အတွက်ပြည်ရင်းပန်တွေအတွက်စိုးရိမ်များရှိဘူးလို့ဆိုပါတယ်။ကျွန်တော်တို့ကဒီလိုကိုပြီးစီကျင်တဲ့ ဒီတိုးတက်လာပြီးတော့တန်းမျိုးထောက်ဖို့ပြုမယ်။အင်ဘိုဟာရန်စီနဲ့ပါတော့မယ်။နောက်ဒုတိယချက်ကပါတယ်ဆိုတော့လိုကယ်ကော်ပိုရိတ်တွေမှာလိုနေတဲ့ဖောင်းကာရန်စီကိုရှင်းဖို့လိုကယ်ဘဏ်တွေကမဖြည့်စွမ်းနိုင်ဘူး။မဖြည့်စွမ်းနိုင်တဲ့အကြောင်းသူတို့ဖိုကပ်လုပ်စီခြင်းလား။တို့ဒီမဲ့လို့တို့ကိုဖောင်းကာရန်စီဖိုင်နန်စီနဲ့ပြီးတာလို့ဒီဘက်လိုမရဘူး။ပြီးမယ်ဆိုလို့ရှိရင်လို
ဒီမှာလည်းဘယ်လိုမှမဖြစ်ပါဘူး။ဒီမှာတော့ကျွန်တော်တို့ဟိုကြည့်ကျွန်တော်တို့ဘယ်နည်းနဲ့ပါတော့နိုင်ငံတော်ကလည်းပုံမှန်စတာဒီလိုပဲကျွန်တော်လုပ်ငန်းပိုင်ကနေဒီပို့တာတွေလိုက်ဆက်တာဒီလိုဝင်စားဖို့ကျွန်တော်ပေါ်ရေးချင်းကပြုလုပ်လို့ရှိပါဘူး။စပ်တင်မာလာစပြီးဒေါ်လာ 200 ဒေါ်လာ50,000ဝန်းကျင်ဒီစစ်တပ်ခဲ့တဲ့အတွက်ဘူပန်နဲ့ပြည်တွင်းပိုင်တွေကငွေကြေးလက်ပတ်မှုကြေးရခဲ့ပါတယ်။ပြည်တွင်းကလုပ်ငန်းရှင်တွေနဲ့ပြည်တွင်းပိုင်တွေနိုင်ငံသားတွေလက်ပတ်မှုကြက်တဲ့နေရာကိုဖြည့်ဆင်းနိုင်မှုမျှော်လင့်ပြီးနိုင်ငံသားပိုင်တွေကိုပြည်တွင်းမှာလုပ်ငန်းလက်ပတ်ခွင့်ပြုလိုက်တာဖြစ်ပါတယ်။ကျွန်တော်ကဇေယျချမ်းအေးပါ။ အားလုံးပဲမင်္ဂလာပါရှင်။ဒီပေရဲ့တွေ့ရုံအတိုင်းစစ်စင်ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ဖရမဇုံတင်ဆက်ပေးမယ့်ဇာတ်လေးကတော့ဒီအခုလပိုင်းအတွင်းမှာပေါ့နော်ဒီလူမှုကွန်ရက်တွေမှာတွေ့နေရတဲ့တရုတ်ဘုံကြီးအယောင်ဆောင်တဲ့ကိစ္စပေါ့နော်။ဒီ China Town ဆိုတဲ့ page ကနေပြီးတော့တင်ထားတာပါ။
ဒီတေးဟောင်းကြီးရောင်ဆောင်ထားတဲ့ရဟန်းတူတွေကိုလည်းရန်ကုန်ကွန်ရင်စင်တာပင်ကျောင်းလိုက်ဆရာတော်အရှင်ဓမ္မရခိတဆရာတော်ကဦးဆောင်ပြီးတော့မှလိုက်ရှာနေပါတယ်ပေါ့နော်လိုက်ရှာဖွေတယ်ရှာဖွေပြီးတော့မှဒီတက်ဆိုင်ရာတန်ခါအဖွဲ့အစည်းတွေရှိမှခေါ်သွားတယ်ပြီးတော့လူဝတ်လဲလိုက်တယ်ပေါ့ဒီဖန်ခံရတဲ့ဒီတန်ခါကျူတွေကိုယ်တိုင်ကနောက်မလုပ်တော့ပါဘူးဆိုပြီးတော့ဝန်ခံကလေ
ဒီနေ့ကတော့ဒီမြန်မာနိုင်ငံကတရုတ်ရဟန်းတွေလည်းဒီလိုပါပဲဆိုပြီးတော့ရေးထားပါတယ်ဒီတရုတ်ဘုံကြီးတူတွေကိုတွေ့လို့ရှိရင်လဲ CRO စီတိုင်းရဲ့ phone service တိုင်းစားနိုင်ပါတယ်ဆိုပြီးတော့ CRO ရဲ့ phone 0950161660 phone number ပေးထားပါတယ်ဒီ post လေးကိုဆိုရင်ဒါ share ရဲ့သူဆို 900 ကျော်ရှိတယ်ပေါ့နော် comment တွေမှတ်ချက်တွေကတော့အမျိုးမျိုးပေးထားကြတယ်ပေါ့တော်တော်များများကတော့သူတို့တွေ့ကြုံနေရတဲ့ ဒီတွေ့ကြုံခဲ့ရတဲ့ဖုံးကြီးတူကိစ္စတွေကိုပြန်ပြောပြထားတယ်တချို့ကလည်းသူတို့မြင်ခဲ့ရတဲ့ဘယ်နေရာမှာဘယ်မြို့နယ်မှာဖုံးကြီးတူတွေရှိတယ်ဆိုပြီးတော့ဒါမှတ်ချက်တွေပေးထားကြတာကိုတွေ့ရပါတယ်ရှင်အခုနောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းလေးကတော့နော်ကိုစန်းနိုင်ထုဆိုတဲ့အကောင့်အနေပြီးတော့တင်ထားတာပါဒီရန်ကင်း 16နိုင်မီပွိုင်မှာပေါ့နော်14ရက်နေ့မနက်ဒီတကောင်းချိန်မှာဖြစ်သွားတဲ့ဗီဒီယိုဖိုင်လေးပေါ့ဒီမီပွိုင်မှာမနေ့လာတဲ့7ဘင်းကိုတက္ကစီကဖြတ်ပြီးတော့တိုက်သွားတာပေါ့ ဒီဟာကိုဖြစ်တဲ့ချိန်မှာဒီဝီယာတက္ကစီဘရာသာဆိုတဲ့ဒီတက္ကစီဆရာတွေဆူထားတဲ့ဖွဲ့အနေပြီးတော့ဟိုပြည်သူဆေးရုံကိုလိုက်ပြီးတော့ပို့လိုက်တယ်ပေါ့နော်ကားဆရာကတော့မောင်းပြေးသွားတယ်ဒီတက္ကစီလောကမှာဒီလိုမျိုးတာဝန်မခံတဲ့သူတွေရှိတဲ့အတွက်တက္ကစီလောကနံပါတ်ပြတ်ဖြစ်နေတဲ့အခုချိန်ထိလည်းပေါင်းစည်းလို့မရဘူးဆိုပြီးတော့ရေးထားပါတယ်တက္ကစီဆရာကိုစပိန်နှင်းလာတဲ့သူကမှားတယ်
ဘာဖြစ်ဖြစ်စိတ်မကောင်းစရာတော့စပိန်စီးတဲ့သူလေးကတော့ဒါတိတ်ဆုံးသွားတယ်ဆိုပြီးတော့နောက်ဆက်တွဲအနေနဲ့သိရပါတယ်အခုနောက်ထပ်တင်ဆက်ပေးခြင်းတဲ့အကြောင်းအားကြတော့ဒါဝေလင်းဆိုတဲ့အကောင့်ကတင်ထားတဲ့မန္တလေးကဗီဒီယိုဖိုင်လေးတစ်ခုပေါ့နော်CCTV ဗီဒီယိုဖိုင်လေးပေါ့မန္တလေး60နှစ်လမ်းစိန်ပန်းလမ်းတောက်CCTV ကဗီဒီယိုဖိုင်ပါတယ်ဒီဖိုင်ကိုတင်ထားတာဆိုရင်ဒါပြီးခ
ဒီမှာတခုရအဖွဲနေလာတာအဲ့တော့သူတို့စိုက်ခဲ့ကိုကိုလိုများတဲ့အတွက်သူတို့ဝဘပေးမှာရထားတဲ့ပရာဒူကားတစီကိုသူတွားပြီးတော့တကားရပြီးတော့စမ်းဖွင့်ကြည့်လိုက်သေးတယ်ရမလားဆိုပြီးတော့ဒါမှမရတဲ့အတွက်ပြန်လာတယ်နောက်ဆုံးအချိန်ထိတောင်သူတို့ကဒီစိုက်ခဲ့ကိုယူဖို့စူးစမ်းသေးတယ်ပေါ့နော်နောက်ဆုံးအချိန်မကောင်းတဲ့အတွက်မောင်းပြေးသွားတယ် ဗီဒီယိုဖိုင်လေးပါဒီလိုCCTVတွေတက်ထားတဲ့အတွက်ခေါ်ဖို့အတွက်စူးစမ်းဖြစ်စဉ်တွေကိုမြင်ခဲ့ရပြီမဲ့လို့ပေါ့နော်ကျွလွန်တဲ့သူတွေကိုဖမ်းမမိဘူးဆိုပြီးတော့မှတ်ချက်တွေလည်းမျိုးမျိုးပေးထားကြတယ်တွေ့ရပါတယ်ပို့ပြီးတော့လုံခြုံအောင်လုပ်ထားဖို့ကိုယ့်ရဲ့စိုက်ရည်တွေကားတွေကိုလုံခြုံအောင်လုပ်ထားဖို့အတွက်လည်းဒါဝါပြီးတော့မှတ်ချက်ပေးထားကြတယ်တွေ့ရပါတယ်ဒီဗီဒီယိုဖိုင
ဒီရုရှားဘာသာနဲ့ပေါ့နော်ရည်စရာလို့ဆိုပြီးတော့အဓိပ္ပာယ်ရတဲ့ page တစ်ခုအောင်ဒီပြီးတော့ဟိုတင်ထားတဲ့ file လေးတစ်ခုပေါ့နော်ဒီမှာဘေးစင်မှာမြောက်ကလေးအသေးသေးချာချာဟိုထိုင်ပြီးတော့ပကန်းနေအကြမ်းအစေးကြောနေရဟိုချက်စရာကောင်းတဲ့ video file ခိုင်းဖို့မသိဘူးပေါ့ဆိုပြီးတော့မှတ်ချက်ပေးထားကြတယ်တချို့ကကြောက်လဲဒါတကယ်ကိုလိမ့်ပါတဲ့ကုဘောလောင်ပဲရတဲ့အကောင့်လေးဆိုပြီးတော့ချက်စနုံးနဲ့ဝိုင်းကွန်မန့်ပေးထားတဲ့မှတ်ချက်အမျိုးမျိုးနဲ့ဗီဒီယိုဖိုင်လေးကိုတွေ့ရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီဗီဒီယိုဖိုင်လေးကိုဆိုရင်တော့ကြည့်ရသူကတန်း40ကျော်ရှိသွားပြီရှယ်ရသူဆိုလဲ 아메리칸 비라수 캘리포니아 땅마에 랑쩌안니레 루시 토미의 48 야가이 농고 냉탄 나이비로 미다 다원 시두레가 노벰바 14일에 마 뻬자라이바레 루슬리 토미자 루 2우 대송비 아사오옹 400조 뻬시게바레 다 아빈 로스 앤젤레스 묘 아나우 빠이 땅마 데타네 땅제마 시레 데타간 2땡 라고 베르야 뻬앙쉐게야바레 에리 토미자 에가 9800조 미랑쩌안게바레 Paradise မြို့က Domi အတွင်းတည်ဆုံးခဲ့သူတွေရဲ့ရုပ်အလောင်းရှာဖွေရေးလှုပ်ဆောင်နေချိန်မှာပဲ
campfire ตอมีเหงิงตะหมู่ကိုအချိန်မြင့်လုံးဆောင်နေပါတယ်တစ်ချိန်တည်းမှာပဲကယ်လီဖိုးနီးယားမြောက်ပိုင်းမှာလည်းပြည်내တမိုင်းမှာလူအသေးအပြောက်အများဆုံး campfire ตอมีလောင်နေပြီးအနည်းဆုံးလူ 48 ဦးသေဆုံးခဲ့တယ်လို့ရိုက်တာသတင်းဌာနကထုတ်ပြန်သွားပါတယ်ရှင် Barcelona အသင်းဟာကစားသမားတွေအတွက်တစ်နှစ်ကိုပေါင်း 424 တန်ပေးချိန်နေရပြီးကမ္ဘာပေါ်မှာလောက်ခအများဆုံးပေးရတဲ့ကလပ်အဖြစ်စံချိန်တင်နေပါတယ် 2018-19ခုနှစ်ဘောလုံးရာသီအတွက်ဘန်နာရေးအခြေအနေကိုထုတ်ပြန်ခဲ့ရမှာဖော်ပြခဲ့တာဖြစ်ပြီးပြီးခဲ့တဲ့နှစ်ကတည်းက43ရာခိုင်နှုန်းဖြစ်တဲ့ပေါင်း128တန်တိုးမြင့်လာတာပါဘာစီလိုနာအသင်းရဲ့တစ်နှစ်လောက်ခပေးချေမှုဟာပြိုင်ဘက် Real Madrid အသင်းထက်ပေါင်း30ပိုများနေပြီးပရီးမီးယားလိဂ်ကလပ်မန်စီးတီးအသင်းထက်လည်းနှစ်ဆနီးပါးများပြားနေတာပါကစားသမားတွေရောင်းချမှုတွေအတွက်ကတော့ ပေါင်163အမြတ်ရခဲ့တယ်လို့ဆိုပါတယ်ပရီးမီးယားလိဂ်မှာတော့မန်ချက်စတာယူနိုက်တက်အသင်းကတစ်နှစ်ကိုပေါင်293တန်းနဲ့လောက်ခအများဆုံးပေးချေနေရပြီးမန်စီးတီးကပေါင်293တန်းနဲ့ဒုတိယလောက်ခအများဆုံးပေးချေနေပါတယ်ဘာစီလိုနာအသင်းအနေနဲ့ကမ္ဘာပေါ်မှာလောက်ခအများဆုံးပေးချေနေရပေမဲ့လာမယ့်နှစ်မှာတော့ Nike ကုမ္ပဏီကစပွန်ဆာအဖြစ်တစ်နှစ်ကိုပေါင်98ထက်မှ၄တန်းနဲ့ဆက်နှစ်စာရရှိမယ်လို့သိရပါတယ်ရှင် DVB ဥမြင့်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်ညနေ၅နာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ထုတ်လွှင့်ပေးသွားပါအောင်မယ်ကျမမူမြင့်စင်ပါရှင်အားလုံးကိုကျေးဇူးတင်ပါတယ်